အခုကျွန်တော်ပြောပြသွားမယ့်အပိုင်းကတော့ဒီ solar cell တွေအလုပ်လုပ်တဲ့ပုံကြောင့်ကိုပြောပြမှာဖြစ်ပါတယ်။အဲ့တော့ဒီ solar cell တွေဘယ်လိုအလုပ်လုပ်တယ်လဲဆိုတာကိုမပြောခင်မှာအရင်ဆုံးသိရမှာဒီ solar cell တွေကိုဘယ်လိုထုတ်တယ်လဲပြီးတော့ဒီ solar cell တွေမှာဘာတွေပါလာလဲဆိုတာကိုအရင်ဆုံးဒါအတိအကိုသိထားမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော် solar cell ကိုထုတ်လုပ်ခဲ့တဲ့ပုံစံရယ်ပြီးတော့ solar cell မှာပါဝင်တဲ့အစိတ်အပိုင်းလေးတွေကိုကျွန်တော်အရင်ဆုံးစပြီးတော့ပြောပြပါမယ်။အဲ့တော့တကယ်လက်တွေ့မှာသုံးနေတဲ့ဒီ solar cell တွေမှာအဓိကပါဝင်တာကဒီသန့်စင်တဲ့ pure silicon material ကိုသုံးထားတယ်။အဲ့တော့ဒီ pure silicon material ရဖို့ဆိုတာကလည်းတက်ထုတွေနေရာနေထုတ်တဲ့အခါမှာတခါတည်းသန့်စင်ပြီးသားတော့လို့မရဘူးပေါ့နော်။သူနဲ့အတူဘာပါလဲဆိုတော့ silicon material နဲ့အတူတခြားခြားသော chemical တွေတခြားခြားသောတက်ထုအယောနောအဆက်တွေကယောနောပြီးတော့ပါဝင်နေတယ်။အဲ့ပါဝင်နေတဲ့ယောနောပါဝင်နေတဲ့မလိုလားတဲ့အရာတွေကိုဖယ်ထုတ်သန့်စင်ပြီးမှကိုလိုချင်တဲ့ဒီ pure silicon material ဆိုတာရတာ။အဲ့တော့ဒီခုလက်ထုံနီ၎င်းပါပဲတကယ်လက်တွေ့ပြင်ပမှာကျွန်တော်ကဒီဆီလီကွန်နဲ့အောက်ဆီဂျင်ရောနှောပါဝင်နေတဲ့ quartz လို့ခေါ်တဲ့ crystal ပုံဆောင်ကဲเนาะပြောရရင်ကြောက်ခဲရနေပြီးတော့မှဟုတ်လားဒီရောနှောပါဝင်နေတဲ့အောက်ဆီဂျင်ကိုဖယ်ထုတ်ပြီးတော့ဆီလီကွန်ကိုပဲဒါတည်သက်တန့်စင်ပြီးတော့ရယူထားတာဖြစ်ပါတယ်အဲ့တော့စောနာကဒီဆီလီကွန်နဲ့အောက်ဆီဂျင်ရောနှောပါဝင်နေတဲ့ quartz ထဲကနေကိုလိုချင်တာကဆီလီကွန် material ကိုလိုချင်တာအဲ့တော့မလိုချင်တာကအောက်ဆီဂျင်အဲ့တော့ဒီအောက်ဆီဂျင်ကိုဖယ်ထုတ်နိုင်မှာကိုလိုချင်တဲ့ဆီလီကွန်ကိုရမှာပေါ့နော်အဲ့တော့ quartz က crystal ပုံဆောင်ကကြောက်ခဲဖြစ်နေတဲ့အတွက်ကြောင့်ဆီလီကွန်နဲ့အောက်ဆီဂျင်ကိုအလွယ်တကူခွဲထုတ်လို့မရဘူးမရတဲ့အတွက်ဘာလုပ်မှာလဲဆိုတော့ဒီ quartz ကိုမီးဖို့တစ်ခုခုသုံးပြီးတော့အရေးကျိုးမယ်ဒီကြောက်ခဲလေးကိုအရေးကျိုးမယ်ပေါ့အရေးကျိုးပြီးတော့မှသူ့ကိုဘာနဲ့ရောမှာလဲဆိုတော့ကာဗွန်နဲ့ရောမှာကာဗွန်နဲ့ရောတဲ့အခါမှာဒီအရေးတဲ့ကိုကာဗွန်နဲ့ကာဗွန်ရောလိုက်တယ်ကာဗွန်မှာအရေးဖြစ်သွားတယ်အရေးဖြစ်သွားပြီးတဲ့အချိန်မှာဒီ quartz ထဲမှာပါတဲ့အောက်ဆီဂျင်ဟာကာဗွန်နဲ့ဓာတ်ပြူတယ်ဓာတ်ပြူပြီးတော့မှကာဗွန်မွန်အောက်ဆိုက်ကာဗွန်ဒိုင်အောက်ဆိုက်အနေနဲ့ပေါ့နော်ဓာတ်ငွေ့အနေနဲ့သူကမီးဖို့တွေကနေအငွေ့ပြန်ပြီးထွက်သွားတယ်မီးခိုးတွေအနေနဲ့ထွက်သွားတယ်ပေါ့နော်ထွက်သွားတဲ့အခါမှာဒီမီးဖို့တွေမှာကျန်ခဲ့မှာကအောက်ဆီဂျင်မရှိတော့ဘူးကာဗွန်နဲ့ထွက်သွားပြီဖြစ်တဲ့အတွက်ကျန်ခဲ့မှာဆီလီကွန်ပဲကျန်ခဲ့မှာအဲ့တော့ဒီဆီလီကွန်ကတော့ 98-99% တန့်စင်တယ်ပေါ့နော်အဲ့တော့တန့်စင်တဲ့ဆီလီကွန်ရပြီအဲ့ဒါကိုဘယ်လိုခေါ်သေးလဲဆိုတော့ metallurgical ဆီလီကွန်လို့ခေါ်တယ်ဒါပေမဲ့ဒီကောင်ဒီတန့်စင်တာမှန်ပေမဲ့လုံးဝကိုလိုချင်တဲ့လုံးဝပြူဝဟုတ်လား 99.999 လောက်ထိမရသေးဘူးဒါကြောင့်မလို့ဒီထက်ပို့ပြီးတော့တန့်စင်အောင်ကျွန်တော်တခြားနီလန်းနေဆက်ပြီးတော့သုံးပြီးတော့ပို့ပြီးတော့တန့်စင်အောင်လုံးမှာပေါ့နော်အဲ့တော့ကျွန်တော်ဆက်ပြီးတော့လုံးမဲ့ procedure ကိုဆက်ပြီးတော့ပြောပြပါမယ်